တိုင်းတော့အခုဒီဘောနော်ကိုအသက်ရွယ်ရလာတဲ့အချိန်မှာကိုလုပ်ငန်းကိုလုပ်နေတဲ့အချိန်မှာတော့ကိုအလုပ်ထဲမှာပဲကုန်ဆုံးတာများပါတယ်အဲအများနဲ့အဲ့လိုမိသားစုနဲ့တော့လည်းနေဝေးနေရပါတော့ဟိုအဲ့လိုချိန်ဆိုတော့အိမ်ကအရင်တတိယရတယ်ဘလို့ဖြတ်တန်းချက်စုံနေဆိုတကယ်ရိုးရိုးရှင်းရှင်းလေးနဲ့လေအဲ့လိုအိမ်ပြန်ပြီးခါကြာမေမေဦးနဲ့ပဲမိသားစုနဲ့ပဲတူတူရှိချင်တယ်ပြောမှဒင်းချက်စုံအိမ်မှာအဲ့လိုမီးလေးလိုက်ထုံးရတဲ့ဘောကြရဲအဲ့လိုချိန်ကအပျော်ဆုံးချိန်ပဲဟုတ်အဲ့လိုအခါကြီးရဲ့ကြီးမားဆိုရင်ပေါ့နော်ပို့ပြောမှတတိယအခုတော့မှပဲတရင်ကျွန်းနေပြောတစားနိုင်နေပြီလေတစားနိုင်နေပြီဆိုတော့အဲ့လိုထီလဲအိမ်မှာစိုက်တိဆိုင်တချင်းတွေဖွင့်ရဆိုအရင်တတိယအခုလေတရင်ကျွန်းကမီးထွန်းနဲ့ဒလေးစားနည်းနည်းတောက်တောက်တောက်ခဲ့လို့ဖြစ်နေပါတော့အဲ့တော့ချိုးအမီးပြန်ရှင်လေဒီမီးထွန်းနဲ့ဒလေးလေးပြန်တက်လာလို့လုံးကြနေလို့ပြောရတယ်နော်ပြန်တော့ဒါလေးနဲ့ပတ်သက်ပြီးတော့ပြောပြပါအောင်လို့ပြောချင်တာဟုတ်အနေနဲ့လေတရင်ချွတ်ဆုံပေါ့နော်ပုံမှန်ဆိုဒီမှာဆိုမီးကျိုးလေးပဲထွန်းကြရတော့တကယ်နေမှာဆိုရင်ဖြောင်းနိုင်နေနေရာဆောင်လိုက်ထွန်းတယ်ပြီးတော့မနက်အစောထားပြီးတော့မှတည့်ရမလားအာဒီအိမ်မှာရှေ့နှက်တွေအကုန်လုံးလိုက်ပြီးတော့မှအကုန်လုံးဆွန်းတော့ကတ်တယ်ဖြောင်းနိုင်မီးလေးနဲ့ပြီးတော့အမွေးနိုင်လေးနဲ့ပူစွာရပေါ့နော်အဲ့လိုမျိုးလေးလှုပ်လေးရှိရဲတကယ်အဲ့ဒါလေတကယ်ချွတ်ဖို့ကောင်းတဲ့ delay ပါပြီးတော့မှဒီရန်ကုန်မှာတော့မှပဲဒီမြောက်တုံဖတ်တို့ဒီတောင်းခွာဖတ်တို့တွိုင်းဆိုမြင်ရတယ်မီးလေးထွန်းတာနန်းနန်းတရင်ချွတ်ဆိုရန်ကုန်မှာရှိနေရဲ့အိမ်မပြန်ဖြစ်ဘူးဆိုအဲ့ဒီဖတ်တွေရှောက်ကြည့်ရအဲ့ဆိုအိမ်မှာမီးလေးထွန်းတာလေးကသဘောကျလို့ရောက်ခံတာလို့စားမှတ်ကြရတယ်။အဲအဲ့တော့ငငယ်တော့အဲ့လိုဖောက်ခဲရတယ်ဖောက်ခဲရလမ်းတော့ရဆိုနေပါဆိုလေအဲ့တော့ပေါဦးနဲ့ပြောဦးနဲ့လိုက်ပစ်တာပေါ့နော်အဲ့လိုမျိုးလေးတော့ရှိပါတယ်။ကြောက်တာ။ကြောက်တာပေါ့အတန်ချိန်ရလန့်နော်။ဟုတ်ကဲ့ပါ။အဲ့တော့ရင်းစနဲ့ပတ်သက်ပြီးတော့လေဒါအမိအစုံထုတ်မဲ့အကိုကြီးမိုင်းကြီးတို့ကိုကြီးစကားလက်ဆောင်။အော်ကိုယူပါရဲ့လို့ကိုယူပါရဲ့ဆိုတော့ကိုကမထုတ်နိုင်ဘူးဆိုဟုတ်ကဲ့ပါအခုဒီသတင်းစုဟွာချက်တဲ့ချိန်တိုင်းပေါ့နော်အာမင်္ဂလာဆောင်ကြမဲ့စုစုဆောင်သေးလေးတွေအတွက်လည်းအဲဆုမကတောင်းပေးပါရဲ့လို့ဟုတ်ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးတင်ပါရှင်ကျေးဇူးပါ